ha meng la ba de mi la theo la no thì ta ro u ye u hin le ba ba no di de ta le u di nia o yau la da le ga la ro do yo ba eh how dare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  ตั้งแต่80จอ40ปีแล้วเตียป่ะเนาะจ้ะมาเนี่ยตรีแล้วก้าวอยู่ครับๆแล้วก็โหจ้ะมาตรีก้าวบ่บ่รู้อยู่ในถ่ายเนี่ยอธิกจองเนี่ยพาขึ้นมาเฮ้อำมาก็တော့คุณน่ะรู้บ่เลยสိတ်แต่บ่มาเลยวุฒิบาเลยแล้วก็ตื่นเต้นเหลี่ยวบ่ซ้าตอกดิเลยดูมาบ่เนาะโหอายะไม่ตอกซิลิไม่ตอกก็ไม่ซ้าดาริแลปาจะปามาบ่เนาะกูจ้ะมานี่แหละลุ้มๆหน่อยๆเลยสุดาเนาะแล้วก็คาคนเนี่ยบ่ดีอากาศเนี่ยปัดเสร็จลูกจ้ํามาเยอะเนี่ยไงๆเนี่ยลุกขึ้นมาครูอ่ะตัดมาบรมาเออเลยยื้อเส้นบอลลงตมาป่ะอะกูก็อนาอยู่กระโดดขันนี่บ่อืมๆเออถ้าเลยอ่ะอูนี่แหละคันเลยดีคันเลยมาเว้ยกูตลอดเลยจ๋าเลยป่ะလာစီရတာဟိုရဲ့ဦးစင်းရဲ့နေရာဝင်နေတာနေရာဝင်နေရာဝင်နေပါတယ်နေရာဝင်တယ်ဟဲ့ဝင်ကြည့်ပါအဲဒီမှာတော့အများလက်စီရပါတယ်ဟဲ့ကဲထိုင်ကြပါလာနော်အဲ့ထိုင်ဒါရဦးရဲ့ဒီဟာလေးပေါ့ဒါလေးတွေကတော့နုပြုစင်ရပုံရိပ်လေးတွေပေါ့အဲသားငယ်လေးရလဲအားကစားသမားသူကစုတွေမျိုးမျိုးအခုချိန်ထိရနေတော့မဲအဲဒါအားကစားမှာသူကထူးချွန်တယ်ဒီပုံရိပ်လေးတွေကိုပဲအခုတော့ကြည်ပြီးတော့အပြင်းပြင်းနေရတာပေါ့လေ။ကားကြိုက်တာတော့တော်တော်ကြာတော့ပါတော်တော်ကြာပြီဆိုတော့အခုကိုဗစ်မတိုင်ခင်မှာတော့နည်းနည်းပါးပါးရိုက်နေတာပေါ့နော်။ဟိုကားကြီးရောဗီဒီယိုတွေမရှိတော့ကားကြီးပဲရှိတော့စီစီစစ်စစ်နဲ့နည်းနည်းပါးပါးရိုက်။အာကိုဗစ်လည်းဖြစ်သွားအောင်ဒီလုပ်ငန်းတွေကကုန်ရပ်သွားတာ။တော်ချာတော့ဟိုဒီယောဂလည်းဒါကဘာမှပရမဆုံးလို့ပြတ်ပေါ်လာတဲ့ယောဂဟိုအဲ့ဒါခံစားချက်ကတော့ဟိုခါတိုင်းတည်းတော့သူကပို့ပြီးတော့နည်းနည်းလုပ်ငန်းတွေထိခိုက်သွားတယ်ရဆိုင်သွားတဲ့သဘောရှိတယ်လေအဲ့လိုရှိဒါဒီအတွေ့အကြုံကတော့ဟိုတော်တော်လေးကြာသွားတဲ့သဘောရှိတော့အလုံးမလုံးပါပဲနဲ့ရက်နေရတာရုပ်ရှင်ကတော့ပြောင်းလဲနေတာပါပဲလေကိုစေရုရောက်တဲ့အထိဟိုရှေရုလောက်တယ်။ပြောင်းလဲတယ်ဆိုတာကပရမယုံတင်ကားကြီးတွေပဲရိုက်ကြတာပေါ့နော်။အာအတန်ခေတ်ဒီပဲတန်တော့တရားစား။နောက်တော့ဗီဒီယိုဆိုတာပေါ်လာ။ဗီဒီယိုခစ်တစ်ခစ်ပေါ့။ရုပ်ရှင်နုပညာလောကမှာလုပ်ငန်းမှာဗီဒီယိုတစ်ခစ်ပေါ်လာ။ဗီဒီယိုကြတော့သူကဟိုရိုက်ကူးရတာလွယ်တယ်ပေါ့။နောက်ပြီးတော့ပြသရတာလည်းလွယ်တယ်ဆိုတော့ဗီဒီယိုမှာတော်တော်လေးရုပ်ရှင်သမားတွေအလုံးလောက်ရပါတယ်မနာမနေဘူးအလုံးလောက်ရတဲ့သဘောရှိတယ်တခါအခုဗီဒီယိုကလည်းသူ့အကြောင်းနဲ့သူဗီဒီယိုတွေကနည်းနည်းရပ်ဆိုင်းသွားတယ်လေဟိုခိုးကူးဝေးကိစ္စတွေဘာတွေညာတွေနဲ့ဖြန့်ကျင်ရေးတွေပြက်သွားတဲ့အခါကျတော့ဗီဒီယိုမရှိတာနဲ့ဒီရုပ်ရှင်လောကအလုံးသမားတွေကတော့ကိုကျဲသွားတယ်။အဲမှာရုပ်ရှင်ယုံတင်ကာကြီးတွေနည်းနည်းပြန်ဆက်။ပြန်ဆက်တဲ့အခါကျတော့ဗီဒီယိုလိုသူတို့ကတွတ်တွတ်လွတ်လွတ်ပေါ်ပေါ်တည်မရိုက်တော့ဘူးလေ။စီစီစစ်စစ်နဲ့ရိုက်နေတဲ့အခါကျတော့အာရုပ်ရှင်တရားဆောင်တွေကလည်းပါတဲ့လူကပါတယ်လူလေးလိုက်ရရမပါတဲ့လူကမပါတယ်လူနေရအဲ့လိုလေးနဲ့ဟိုလက်ပတ်နေတာပေါ့လေနော်။တက်တန်းကတော့နည်းနည်းတော့ကြာသွားပြီလို့ပြောပါနော်။ဘာက60တခုလောက်ကပလဲမျက်ရည်ပေါ့နော်ပလဲမျက်ရည်ဆိုတာကအိုးတော့ကမင်းသားကြီးဦးကျော်ဆွေခင်ဗျဝေတို့နဲ့
ปเลี้ยงเมียสิกาอีกวะเนาะตัวเราเลี้ยงนั่นไม่ยากสิกาวะไอ้ยานี่สาเกล่ะชาวเสกคุณเนี่ยเราก็เลยที่ยุ่งสิคุณเนี่ยหมดเนาะเราง่ายกว่าสาเดมีดอกตันยอดสิพิเคล่ะไอ้เราก็วะเนื้อเป็นยาสุราหน้ามันเราก็เลยกูยังบอกว่ายาเดมูเราง่ายเนี่ยเย็นลูกเขียะอะไรมาเนาะที่ไปยากเลยอะลูกเขียะเนาะลูกสุดเนี่ยคงชีวะอู้ว่าลูกไม่ช่วยบ่เนาะโอ้ลูกไม่ช่วยสุดก้องก็ลูกบ่เนาะดูสิไอ้ลูกก็เอาบ่เออก้องนั้นลูกส่วนเนาะอู้ง่ายไปลูกเขียะเนาะที่ยุคฉันลูกอะไรยาวมายุคฉันลูกเราเคยลูกอะไรอ่ะที่ลูกเดียวเราเนี่ยรู้ไปต่อเขาก็ยกเสมาเรางานเนี่ยเปลี่ยนแค่แค่เปลี่ยนต่อเลยกูว่าใช่ทำจ้าเอ้ยดีลงเลยงานจะช้าลงดีลงมาเลยสุดเลยเฮียเนี่ยลงเขยเลยลงดีมีอะไรสิบ้างเนาะกูว่าดียกเสมาลงยังเลยโอ้กูว่าว่าที่ยี่เกล้าเนาะประมาณนี้กูมีเอาพี่อันเดียดไปเช่นพี่นั้นมีเอาวันเดียดอินเดียเนี่ยซะทิเบตทิเบตกับทิเบตเนี่ยซะเขาบอกว่าอินเดียเนี่ยซะဒီရေကဲတော်ကြီးတို့တော့တယ်နိုင်ငံညာဆက်ရှင်လိုက်လာတာလည်းရှိတယ်လေဟိုမှာဘာဝရှင်ဖွဲ့တို့ငှက်ကြီးဖွဲ့တို့ဟိုလိပ်ပြာဖန်းဖွဲ့တို့နောက် inset အဖွဲ့သူ့အဖွဲ့နဲ့သူဗမာပြည်ရေကဲတော်မှာရှိတဲ့သရဝါအကြောင်းအရာတစ်ပင်မျိုးစိတ်တွေကိုလာလေ့လာတဲ့အဖွဲ့တွေရှိအဲ့ဒီကိုလည်းဥကလမ်းမြအဖြစ်နဲ့နော်သူတို့နယ်မြေလုံခြုံရေးလမ်းမြအဖြစ်နဲ့ဥရဲ့မုတ်ဆိုးတွေနဲ့တောင်းယူပါအလုပ်တည်းရှိပါအခုအမျိုးသမီးနဲ့ဦးနဲ့နှစ်ယောက်ထဲပဲတားရရန်လဲသူ့တောင်လေးတွေနဲ့သူ့နယ်လေးမှာကလောတို့ဘွဲတို့မှာနေကြပါတယ်အဲ့လိုအခုကနှစ်ယောက်ထဲနေတယ်ဟိုအရင်တော့ဒါတွေကဘာမှလည်းပြဿနာမရှိပါဘူးအဲအင်္ဂလန်ကဆိုလဲတသိန်းလောက်ပေးရတယ်လေရောပြီးရောပါဘူးဆိုတော့ကားလေးတကားရိုက်လိုက်ရင်ပြေးလဲတာဟုတ်ဘာမှပူပင်စရာတော့ကမရှိဘူးအခုတော့ရုပ်ရှင်ဆိုတာတိုက်တော့စဉ်းစားလို့မရတော့ဘာလို့လုပ်ငန်းကအကုန်လုံးအုံနဲ့ကျင်းနဲ့လုပ်ရတဲ့လုပ်ငန်းဆိုတော့ဒီလော့ဒေါင်းချိန်ခါမှာလော့ဒေါင်းနေမဖြေရောမှုမရှိရင်ဒီလုပ်ဘလို့မှဆက်လုပ်ရအောင်ပေါ့နော်အဲ့တော့မျောလင်းချက်မရှိဘူးအဲ့တော့မျောလင်းချက်ရှိရင်ဒီလော့ဒေါင်းလွတ်တဲ့ခါမှာမလုပ်လို့ရမလဲဆိုတော့အလုပ်ကလေးစဉ်းစားရတယ်စောင်းဝင်နေရှေ့ရတော့အခုဟိုကလူတရားလူလေးတွေလည်းရှိပါတယ်ဟုတ်တယ်လို့ကတော့ရန်ကုန်တိုင်းစစ်တမ်းသားကြောင့်လှူတယ်ရုပ်ရှင်စီရင်ကလည်းမကြာခဏတင်းတင်းတယ်လှူတယ်ခုနလိုပေါ့ကိုလုံးပေါ်ကင်မဲ့မင်းသားမင်းသမီးကုန်ဒီတွေကလည်းတခါတလေသူတို့ဟိုပြည်လဲသလိုပေါ့နော်ကိုလုံးပေါ်ကင်မဲ့တွေကိုပြေချက်ကမ်းကြတာရှိတယ်ခုနလိုကိုရဲ့သားသမီးတွေကလည်းသူတို့အရှင်ပြင်းပြေးသလိုမိဘတွေကိုလာပြီးတော့ခွန်နေပို့ဖို့ရှန်ရှန်တော့ရှိပါသမဲတဲ့ခွန်ရဲ့ခွန်ရဲ့တော့ခံပါပါနော်